ကျမတို့မူကြပါစခင်ဗျာဇူလိုင်လ23ရက်နေ့လည်ခင်း2နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ဝင်းရမှာတမူးမှာချင်းတိုင်းသားလူငယ်၄ဦးကိုကျန်းဖတ်စစ်ကောင်စီတပ်သားတွေကပြစ်ခတ်တပ်ဖြတ်ပြီးတော့အလောင်းအလုံးကိုမိသားစုထံပြန်မပေးဘဲနဲ့တချို့လိုက်ပါတယ်ပသိမ်ကမြန်မာစီးပွားရေးဘဏ်မှာဘဏ်ဝင်နဲ့10ဦးကိုဗစ်-19ရောဂါပိုးတွေ့ရှိပြီးတော့ဘဏ်ပိတ်ထားရတယ်
ပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းပုဒ်ကတော့စကိုင်းတိုင်းဒေသကြီးတမူးခရိုင်မြို့တင်မြို့နယ်ခွဲဇလင်းဖိုင်ကျေးရွာခေါ်နောင်ကတိကျေးရွာမှာချင်းလူငယ်၄ဦးကိုစစ်ကောင်စီတပ်သားတွေကဂျလိုင်းလာဆယ်ရက်နေ့ည၁၇နာရီအချိန်လောက်မှာပြစ်ခတ်တပ်ဖြတ်ခဲ့ကြောင်းမိသားစုဝင်တွေကရန်ကုန်ခေတ်သတင်းဌာနကိုပြောဆိုချက်အရသိရပါတယ်ဂျလိုင်းလာဆယ်ရက်နေ့ည၁၇နာရီအချိန်မှာစကိုင
ဒီနေ့ကတော့တုံးဦးကိုဖမ်းဆီးသွားတဲ့အကြောင်းတအူးမှမဟုတ်ထွက်ပြေးလွတ်မြောက်ခဲ့တဲ့အကြောင်းဒေသခံတွေထံကသိရပါတယ်။နှစ်ဦးကတော့သူတို့ပြစ်ခတ်တဲ့အချိန်မှာပွဲချင်းပြီးတည်တယ်။တုံးဦးကိုတော့ဖမ်းသွားတယ်။အဲ့ဒီထဲမှာမှာဇလိုင်လ12ရက်နေ့မှာဆမင်းလုံဆိုတဲ့တယောက်ကတော့ဝမ်ပိုက်ကြီးထိမှန်ပြီးတော့ဒဏ်ရာနဲ့ပြန်လွတ်လာတယ်။ကျန်တဲ့ဦးကတော့သေဆုံးသွားတယ်။အဲ
ကျွန်တော်တို့ရဲ့အသင်းကွန်ရက်ကလူငယ်တွေကိုစစ်ကောင်စီကတပ်ဖြတ်မှုနဲ့ပတ်သက်ပြီးတော့ချလိုင်လာစက်တရက်နေ့မှာသဘောထားထုတ်ပြန်ချက်တစ်စောင်ထုတ်ပြန်ပြီးအဲ့ဒီကြေညာချက်မှာအကြမ်းဖက်စစ်ကောင်စီတပ်ကလက်နက်မဲ့ကုကီးလူငယ်တွေအပေါ်လက်နက်အားကိုးပြီးမတရားဖမ်းဆီးတပ်ဖြတ်နေခြင်းနဲ့လူမျိုးရေးပြည်ပခန့်ဖြစ်စေဖို့ဖန်တီးလှုပ်ဆောင်မှုတွေကိုလည်းအ အမြန်ဆုံးရတန်းကရပ်ဖို့အကြမ်းဖက်စစ်ကောင်စီကအဲ့ဒီလိုအကြမ်းဖက်မှုတွေကိုဆက်လက်ပြီးတော့လှုပ်ဆောင်နေမယ်ဆိုရင်နောက်နောက်မှာဖြစ်ပျက်လာမယ်ကိစ္စဝဝအတွက်တာဝန်ယူမှာမဟုတ်ဘူးလို့ဖော်ပြထားပါတယ်။ချလိုင်လာကိုရက်နေ့မှာအိန္ဒိယနယ်စပ်စကိုင်းတိုင်းဒေသကြီးတမူးမြို့နယ်ကျွန်းမင်သာကျေးရွာနီးမှာကျွန်းမင်သာရွာသားကုကီချင်းလူငယ်လေးဦးမှာအိန္ဒိယဆင်ကက်လက်ဝဲတွဲရှိတယ်လို
Yalu, Chalina Sato Yeniga Sadibi, Pan Paytare Lu Diabare. Chano Twachido, Panya Shitagale Paytare, Peter Garile Paytarebia. Eri Sayao being Panga Chawanile Piana Nijare Lu Jare. Subpointa in the Balon Kuskoma Solo Paytara Tenelu, but they did that and Uga Biobare. But they Mioma, Chalina de Yeniga Sadibio, Manigati, this own to the Ajoti Shila Gabi. Covenant yoga bo kusak kayadu amya biane. Oxygen, long lolo, mayashire, petanarile. Nizin, don't do any alu, but they muted dagan uye, biobia che ya diaware. Now tell the rendabo nine, Maguidan chisai, chilami poga. Covet daddy alang galama, sawin ye kaka pinny redu redu. Nakonsi, miana gane, san bawin, we jet tinne yaru, chulana sadonyaga, taupan, luranga yang diaware. Chilami poin in air, covet perma line, duria lino male. We just think don't ya top and Ludanga Elu, a poet Usong Duga, Biobare. Celebido le, Ludan Bambo Nambo Dwelle, Sauvian Nasen Uti Tiga Daya Yashi Gerelu, Jamae Tawan Shidu Uga Piovare. Tawmai Nasiriam Yoga, Ehu Saint Seoma, Tanani Namanga, Milangera Pibi, Dida Yapu Gawaita Puriga, Minyan Takayavare. Milangara Diga, Jawinga, Oxygen Buri, Pagwera Jamalu, Jamae Tana, the name Yaga, EFU Piovare. Covid Dijas on the Kulo, Milang Kabima, Engane Sovainti, Yo along Nazen, along O Yashi B. Daya Yashi do Nasen Ushidelu, Tani Jamai Anava and Poet, Pio Queen Yadu, Hida and Zamiliga Biobare. This on Duriha Milan Juanlu, this on Jayadaba. Shapu Yiri Sella Losa Nivarelu, to got Piso B. Piosuga, a saune, pay me Duri Sini Nagu, Buban Yarelu, match up you, Piosubare. A good Dijasaha, Green Conesse, San Covid Dijasa, me Piobare. Say on Yabamaro, Lunga Dazem Yasoha, Sanapia, Kankwan Nijavare. Nanga Ibadiga, Chodugo, Milan Dai Dunida Velu. Sanapia Lungeriga, the Bianade, or Hen Nigajara, Piabare. A good Milamu, Yon, Lumu, Miriama,
ဒေါသတကြီးနဲ့ထိတ်တန်းတာဝန်ရှိသူတွေနှုတ်ထွက်ကြဖို့ကိုလည်းတောင်းဆိုလာကြပါတယ်။နာစီရီယပ်မျိုးတော်တရှိတဲ့အုပ်ချုပ်ရေးပြည်နယ်ဒီကာကိုထားနေအာဏာပိုင်တွေကရေးပေါ်အခြေအနေချမှတ်ထားပြီးတော့ခွင့်ယူထားကြတဲ့ဆရာဝန်တွေပါတရားရသူတွေကိုကုသဖို့လာရောက်အကူအညီပေးဖို့အမိန့်ထုတ်ထားပါတယ်။မိလောင်ရတဲ့အကြောင်းရင်းကိုဖော်ထုတ်ဖို့ဣရဝင်းကြီးချုပ်မူစတာဖာအဲဒေါတီမီဟာဝန်ကြီးတ
ဟူစိန်စေယုံရဲ့ဗီဒီယိုကဟာအီရတ်ပြည်သူတွေကိုကာကွယ်ပေးဖို့ပြက်ကွက်တာရဲ့ရှင်းလင်းတဲ့တပ်တွေပါအခုချိန်ဟာဒါမျိုးတွေကိုအဆုံးသတ်နိုင်ရတော့မယ့်အချိန်မှာပဲလို့အီရတ်လွှတ်တော်ဥက္ကဋ္ဌဘိုဟာမက်အယ်ဘူစီကပြောပါတယ်အဲဟူစိန်စေယုံရဲ့ဗီဒီယိုကဟာအီရတ်ပြည်သူတွေကိုကာကွယ်ပေးဖို့ပြက်ကွက်တာရဲ့ရှင်းလင်းတဲ့တပ်တွေပါအခုချိန်ဟာဒါမျိုးတွေကိုအဆုံးသတ်နိုင်
yai asong the kulong milong get up pidelu, pire when yitanaga, Facebook ma yida be me, milong yare jongin guru, a teacher popia tara mashibau. On I'ma, piana need a video rima, and who say say on money, Mikolo Mary, Linton irago mean to yaware. Bigger every la drink a lay, background muroga, covet 90 say oma, Yamiswa do long tashi, oxygen buri, bagway agani, milong a jong, Lucius and ud de zombie, stay at the set, ticket and yashimu, piba kevare. Now, some drain the boat in air, the grenade Jalana Saton yet. Young on a Mandalay Mugiri, Siana Shin Sanji, the base of John Chogule, Pumbia, Beijing Malakamia. ကျွန်တော်လာစတုံးရဲ့နေ့လည်ခင်းနှစ်နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တော့ပါမြစည်းမကိုစောင့်မြို့ကြည့်ရှုကြတဲ့ပြည်သူအားလုံးကိုဗစ် -19 ကာယောဂါဘေးကနေကင်းဝေးကာကိုစိတ်နှပြချမ်းသာကြပါစေကြောင်းဆုမွန်ကောင်းတောင်းလိုက်ရပါတယ်ထူးခြားတဲ့သတင်းတွေနဲ့ဒီခုကျွန်တော်တို့မကြခင်မှာပြန်လည်ဆုံတွေ့ကြပါမယ်